အားလုံးမင်္ဂလာပါဒီနေ့ကိုကိုွယ်ချင်းနဲ့ပတ်သက်ပြီးတော့ကျွန်မအချက်သုံးချက်ကိုပြောပြချင်ပါတယ်ပထမအဦးဆုံးချက်ကတော့သားတော်ယေရှုခရစ်တော်ဒုတိယချက်ကတော့တန်ရှင်သောဝိညာဉ်တော်ဖခင်တတိယကတော့ခမည်းတော်ဖခင်ဖြစ်ပါတယ်ကိုကိုွယ်ချင်းနဲ့မှာပထမအဦးဆုံးအချက်အနေနဲ့အရေးကြီးတဲ့သူကတော့ယေရှုခရစ်တော်ပဲဖြစ်ပါတယ်ခရစ်တော်သာလင်ဘ ਹੁ ချက်မှဖြစ်ပါတယ်ခရစ်တော်ကြောင့်ပဲခမည်းတော်ဖခင်ကကျွန်မတို့အားလုံးကိုလက်ခံတယ်သူ့ရဲ့ကျေးဇူးတော်ပလင်တော်ခြေရင်းကိုအတားအဆီးမရှိတိုးဝင်ချဉ်ကပ်ခွင့်ရတယ်တိမောသေဩဝါဒစာပထမဆောင်အခန်းကြီး2အခန်းငယ်9ထဲမှာဘုရားသခင်တဆူတည်းရှိတော်မူ၏ဘုရားသခင်နှင့်လူတို့၏ဆက်ကြားမှာလူဖြစ်သောယေရှုခရစ်တော်ဒီဟုသောအာမခံတူရီရှိတော်မူ၏လို့ပြောပြထားပါတယ်။ဒါကြောင့်မလို့ကျမတို့အတွက်အရေးကြီးဆုံးသောကိုးကွယ်ခြင်းရဲ့ဗဟုချက်မကယေရှုခရစ်တော်ပဲဖြစ်ပါတယ်။အဲ့တော့ကိုးကွယ်တဲ့အခါမှာတကယ်တော့အရေးကြီးတဲ့အရာတွေကမျိုးစစ်မဟုတ်ပါဘူး။တခြင်းကောင်းခြင်းမကောင်းခြင်းလည်းမဟုတ်ပြန်ဘူး။အတူလာရောက်ကိုးကွယ်ကြတဲ့ယုံကြည်သူတွေကလည်းကျမတို့ရဲ့ပထမနေရာမှာရှိရမယ်သူမဟုတ်တလို့တခြင်းစုံနေကြတဲ့ဥဆောင်နေကြတဲ့သူတွေကလည်းကျမတို့ရဲ့ focus မဟုတ်ရပါဘူး။အဲ့တော့ကျမတို့အားလုံးကိုးကွယ်တဲ့ worship service တစ်ခုလုံးရဲ့ focus ဟာယေရှုခရစ်တော်တပါးတည်းသာလင်ဖြစ်ရပါမယ်။ယေရှုခရစ်တော်ကြောင့်သာမဟုတ်ဘူးဆိုရင်ကျမတို့အားလုံးရဲ့ကိုးကွယ်ခြင်းကိုဘုရားခင်ကလက်ခံလာမှာမဟုတ်ပါဘူး။ဒါကြောင့်ပြန်ပြောချင်ပါတယ်။ကိုးကွယ်ခြင်းမှာအဓိကကျတဲ့ဘ ਹੁ ဖြစ်တဲ့သူကတော့ယေရှုခရစ်တော်ပဲဖြစ်ပါတယ်။ဒုတိယချက်အနေနဲ့ကိုးကွယ်ခြင်းတည်းမှာတန်ရှင်းသောဝိညာဉ်တော်ဘုရားရဲ့အဓိကအရေးကြီးတဲ့အခန်းကဏ္ဍကိုပြောပြချင်ပါတယ်။တကယ်တော့ကိုးကွယ်ခြင်းကိုအဓိကနေရာကနေဦးဆောင်တဲ့ worship leader ဟာတန်ရှင်းသောဝိညာဉ်တော်ဘုရားပဲဖြစ်ပါတယ်။ဖိလိပ္ပိအခန်းကြီး3အငယ်3ထဲမှာငါတို့ဒီစိတ်ဝိညာဉ်အားဖြင့်ဘုရားသခင်ကိုကိုးကွယ်၍ဆိုတော့ဒီနေရာမှာစိတ်ဝိညာဉ်လို့ပြောထားတဲ့အခါမှာလူရဲ့စိတ်ဝိညာဉ်လို့ထင်စရာအကြောင်းရှိတယ်။ဒါပေမဲ့အင်္ဂလိပ်လိုထဲမှာဘလို့ဖော်ပြထားလဲဆိုရင် we who worship by the spirit of god by the spirit of god တို့ပြောထားတဲ့အတွက်ကြောင့်ဒီနေရာမှာတန်ရှင်းသောဝိညာဉ်တော်ဘုရားကိုယဉ်ညွန်းခြင်းပဲဖြစ်ပါတယ်။ဒါကြောင့်မလို့သင်ရဲ့အသက်တာထဲမှာဝိညာဉ်တော်ဘုရားရဲ့ဥဆောင်ခြင်းကိုလိုက်တက်ဖို့ရန်အတွက်ဝိညာဉ်တော်ဘုရားရဲ့အလေးအလာတွေကိုနားလည်ပြီးတော့သူ့ရဲ့အသံတော်ကိုကြားတက်ဖို့ရန်အတွက်အလွန်အရေးကြီးပါတယ်။ဘာဖြစ်လို့လဲဆိုအရှိမမတည့်ရက်နေတဲ့သူကတန်ရှင်းသောဝိညာဉ်တော်ဘုရားရဲ့မဆခြင်းအားဖြင့်သာလေခမည်းတော်ဘုရားကိုနှစ်သက်စေတဲ့ကိုးကွယ်ခြင်းအမှုကိုပြုနိုင်တာဖြစ်ပါတယ်။ဝိပ္ပယကျမ်းအခန်းကြီး30အခန်းငယ်1ကနေ30ကိုကြည့်မယ်ဆိုလို့ရှိရင်ရမ်းစိတ်ဝင်စားစရာကောင်းတဲ့အဖြစ်ပြက်လေးတစ်ခုကိုတွေ့ရပါတယ်။အာယုရဲ့သားနှစ်ယောက်ဖြစ်တဲ့နာတက်နဲ့အဘိဟုဟာဘုရားသခင်ရဲ့မျက်မှောက်တော်တွေကိုလာပြီးတော့သူတို့စိတ်ကြိုက်ပြင်ဆင်ထားတဲ့ပူဇော်တကာတွေနဲ့ဘုရားရဲ့အရှိမသူတို့ကိုးကွယ်ဖို့အတွက်ပြင်ဆင်တယ်အဲ့တော့ဘုရားခင်ကအဲ့အရာကိုမနစ်သက်ဘူးအဲ့တော့ဘုရားကဘာပြောထားလဲဆိုအဲ့အရာကို strange fire ထူးခြားတဲ့မီးလို့ဘုရားခင်ကပြောတယ်ဆိုတော့ဒီညမှာကြည့်တဲ့အခါမှာကျမတို့ဘုရားခင်ကိုကိုးကွယ်လို့ရှိရင်ကျမတို့ရဲ့စိတ်ကြိုက်ကျမတို့ရဲ့ပုံစံကျမတို့ရဲ့ကိုကြိုက်တဲ့ပုံစံအတိုင်းပြင်ဆင်ပြီးတော့ဘုရားခင်ကိုကိုးကွယ်ရမှာမဟုတ်ဘဲနဲ့တန်ရှင်းသောဝိညာဉ်တော်ဘုရားရဲ့အရှိကနေဦးဆောင်ခြင်းအတိုင်းကျမတို့ကကိုးကွယ်တက်ဖွင့်အတွက်အရင်အရေးကြီးပါတယ်ဒါကြောင့်မလို့လူရဲ့နီလန်အတိုင်းမဟုတ်ဘဲနဲ့ဖခင်ရဲ့နီလန်အတိုင်းကိုးကွယ်တက်ဖွင့်အတွက်အရင်အရေးကြီးပါတယ်။ဒါကြောင့်မလို့တန်ရှင်းသောဝိညာဉ်တော်ဖခင်ရဲ့ဥဆောင်ခြင်းဟာသိအရေးကြီးပါတယ်။နောက်ဆုံးအချက်အနေနဲ့ခမီးတော်ဖခင်ရဲ့ယဉ်ဤကျွမ်းဝင်ခြင်းအကြောင်းအရာကိုပြောပြချင်ပါတယ်။တကယ်တော့ကိုးကွယ်ခြင်းဆိုတဲ့အရာကအဖေနဲ့သားသမီးနဲ့ဂျာထဲမှာရှိတဲ့ယဉ်ဤကျွမ်းဝင်ခြင်းကိုပေါ်ထုတ်တဲ့အချိန်ဖြစ်ပါတယ်။ပေါ်ထုတ်နေခြင်းလည်းဖြစ်ပါတယ်။ဒါကြောင့်မလို့ယောမအခန်းကြီး၈အခန်းငယ်၅ထဲမှာဗာပြောထားလဲဆိုရင်အချောင်းမူကသင်တို့သည်တပံကြောက်ရွံ့တတ်သောကျွန်၏သဘောကိုရကြသည်မဟုတ်အဘအဘဟုခေါ်ရသောအခွင့်နှင့်သားဖြစ်ခြင်း၏သဘောကိုရကြပြီလို့ပြောပြထားပါတယ်ဒါကြောင့်မလို့ကျမတို့ကိုဘုရားခင်ကကျွန်အနေနဲ့မသတ်မှတ်ဘူးဘုရား၏အရှိကိုတိုးဝင်တဲ့အခါမှာ intimate relationship လို့ခေါ်တဲ့တကယ်ကိုယဉ်နီးကျွမ်းဝင်ခြင်းအဲ့ဒီချစ်ကျွမ်းဝင်ခြင်းနဲ့ထိုဘုရား၏မျက်မှောက်တော်ထဲမှာတော်ဝင်ရမှာဖြစ်ပါတယ်နောက်တစ်ခုအရေးကြီးတဲ့အရာကလူကဘုရားကိုအမှုဆောင်ခြင်းဖြစ်ပါတယ် minister to human မဟုတ်ပါဘူးလူကိုအမှုဆောင်ခြင်းမဟုတ်ဘူး minister to god သင်ရန်ချစ်ရတဲ့ဘုရားကိုဖခင်ကိုအမှုဆောင်နေခြင်းဖြစ်တဲ့အတွက်ကြောင့်မလို့သင်ရဲ့နှလုံးသားထဲမှာရှိတဲ့ထိုဘုရားကိုဘလောက်ချစ်တယ်ဆိုတဲ့အရာတွေကိုတန်စင်တွေစာသားတွေနဲ့ရှိသမျှသောအစွမ်းတတိတွေနဲ့ထုတ်ဖော်ပြီးတော့ကိုးကွယ်ခြင်းပဲဖြစ်ပါတယ်အာမင်ကျမ်းသာသူရောက်စီတိုင်းပုံမှာဖျားရှင်ကောင်းကြီးပေးပါစေ။